လာဒီဘက်ပြီးတော့ဆက်ပွဲတွေရှိမှထင်တယ်နော်ဟုတ်ပြီလေခင်ဗျထိုင်းကလောင်မြန်မာအားပေးနေတယ်ပိုင်မုံထောင်းလာရင်ပိုင်မုံမီခုဒါတော့ကျွန်တော်ကတော့ဒီပွဲတွေကြတော့နော်ဒါဟိုဘယ်လိုခေါ်မလဲပွဲတွေကသူတို့ကတော့မြန်မာထိုင်းဆိုတော့သူတို့ကြိုက်တဲ့ fight time ပေါ့နော်သူတို့ကြိုက်တဲ့ fight time သူတို့ဟောဆော့ရတာပါကဲပွဲစမယ်နော်ကဲကျွန်တော်လည်းအတူရင်ကုန်လိုက်ကြအောင်နော်ကဲအားလုံးပဲမြန်မာပါလို့နော်အားလုံးပဲ good luck ပါသူတို့ကတို့မြန်မာတွေတေးကြီးဘယ်လောက်လဲကိုကြီးတေးကြီးတော့မသိဘူးနော်သူတို့ဘယ်လောက်တေးထားလဲတော့မပေးတာတဲ့ feedback โอ้กันน่ะดิแม่ก็แลออบาแกแลออมาเสร็จเยอะจ้ะมั้ยเนาะแกพี่แบทซ้ําไปบาพี่แบททูราดิตะเย่กายตัดทาดิตะเย่แกแม่ก็แลออบาแกตะเย่ซ้ําไปบาไลค์ขอบเป๊ะๆถ้าเราละยาบียาบีสักแกงไม่ได้ยาๆสุบๆทูเลยทูได้เตยเปียเตยๆตะเราอ่ะตะโหตะเท่ายิ้มเลยตะเท่าโอ้โหโดนสะบักด้วยสองครับติดตัวเลยครับดูให้เก็บเสร็จของตะเยคือแบบดูครับยาบียาบีไม่ส่วนเรายาไปแล้วโอเคโอเคประมาณ180 ถึง 190 เซนติเมตรนะครับครับเกมคู่กับดองแลซึ่งเมงลาญาญๆนี่มาฮู้จ้ะโอเคป่ะ73แมตช์ปีลาโกยโอเคดีแม้ที่มาเนี่ยไปลา300เลยนะครับการสะบัดตะเยเป็นยังไงไปแล้วครับโอ้ยิงเยอะจังအကိုရေကိုရိတ်စီကရင်နောက်တဲ့တထောင်ထည့်ရတယ်အခုဘောင်း2000ထဲမှာ600နော်အကိုကမြန်မာဘက်ကနော်ဟုတ်ဟုတ်73မှတ်ပြီလားကိုကြီးလားဟုတ်ကဲ့ပါညီလေး73မှတ်ပြီပါကဲ feedback ဆက်ပေးပါအမတ်ကတော့ less 1ပါ feedback ထိုးလာတယ်ကတုံးလေးတရေကဲအမတ်ကတော့ကတုံးလေးစာပေနည်းနည်းထိရဲတကယ်ချင်းတစ်ချက်လေးထွက်ကဲအမတ်ကတော့1 less ပါ10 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 10
ောက်ယူပေးကိုကြီးရဲ့ဟုတ်ကဲ့ပါနော်ကဲအမကတော့လက်ဝမ်းမှာဖိပက်စားပေးပါကဲဖိပက်ထိုးထားတယ်တရေထုတ်ပေးထားတယ်ဂရုံးလေးမှပေးထားတယ်တရေကဲအကောင်းမှုဆုံးဆုံးသက်မှုပါပဲကဲတရေစားပေးပေါက်ပြီးတော့ဒုတိယမြောက်မှတ်ကိုရမလားဆိုတာတော့စောင့်ကြည့်ရမယ်နော်ကဲအမကတော့ဝမ်းလက်ပါတရေစားပေးပါတရေထိုးထားတယ်ကဲအမကတော့လက်ဝမ်းပါကဲဖိဘက်ကပဲသူစားပေးနဲ့တမက်ယူပြီးတော့အမက်ဝမ်းအောင်ဆိုတဲ့မှတ်ကိုရမလားဆိုတော့ကျွန်တော်နဲ့တူဆက်လက်ရင်ခေါင်းအောင်နော်ဒီပဲထိုးထားတဲ့ကတုံးလေးမပေးထားတဲ့တရေကဲအမတ်ကတော့ဝမ်းလက်ပါကဲဒုတိယမြောက်ကိုဒုတိယမြောက်အမတ်ကိုတရေဘယ်လိုရှာမလဲစောက်ကြည့်မယ်နော်ကျွန်တော်နဲ့တူတရေစားပေးပါတရေထိုးထားတဲ့ကဲဖိပက်မပေးထားတဲ့ဟေးပြူတရေကတုံးလေးမပေးထားတဲ့တရေကဲအမကတော့2လက်ပါကဲကျွန်တော်သုံးသက်ခဲ့သလိုပဲတရေကတော့ဒုတိယရဲ့မြောက်အမတ်ကိုလူ10ချင်းနဲ့လူရရှိသွားတယ်နော်တော်တော်ရတောင်းနေဦးခဏနေဦးနေ1000လားယူလိုက်မင်းတို့ပဲယူလိုက်တမ်းဒီ2000ပဲထိုးလာတယ်ကဲအမကတော့2လက်ပါလက်2ပါနော်ကဲဖိဘက်ကတော့သူတို့ရဲ့စမတ်ကိုကဲဖိဘက်ကတော့သူ့ရဲ့ဘယ်မှဆုံးအမကိုရှားကြီးနာစောက်ကြည့်ရမယ်နော်တရေထုတ်ပေးထားတယ်ဂရုံးလေးမပေးထားတယ်တရေနော်ကဲအမကတော့တူးလက်ပါဖိဘက်ကဘယ်တန်းသားလာဟုတ်ကဲ့ပါဖိဘက်ကနော်ဒီဘက်ကျွန်တော်တို့ရဲ့ညနေချင်းသားဆိုပြီးညာဘက်မှာနေတာပါနော်ညာလက်တာအမှန်ပေါ့နော်ကဲတရေစားပေးပါတရေထိုးထားတယ်ဒီဘက်မှာပေးထားတယ်ပြူကဲအမကတော့လက်တူပါကဲဖိဘက်တို့ကသူတို့ရဲ့စမတ်ကိုရရှိမလားဆိုတာကျွန်တော်နဲ့တူဆက်လက်ရင်ခေါင်းအောင်နော်အမကတော့လက်တူပါကဲဖိဘက်စားပေးပါ
ပြီးမဲ့ထိုးတာနဲ့တရေထုတ်ပေးထားတယ်ဂရုံးလေးမပေးထားတယ်တရေကဲထုတ်ပေးထားတယ်တရေဂရုံးလေးမပေးထားတယ်ကဲအမကတော့အမကတော့တူးလက်ပါကဲတတိယနေ့အမကကိုရရှိမလားတရေဘယ်လိုရှာဖွေမလဲဆိုတော့ကျွန်တော်နဲ့တူဆက်လက်ရင်ခေါ်တရေစားပစ်ပါတရေထိုးတာတဲ့ဒီပတ်မပေးထားတယ်ပီရူကဲဟိုဘက်ကလည်းကဲနိုင်တယ်နော်ကဲပီရူစားပစ်ပြန်ကြောင်းမယ်နော်ပီရူကသူ့ရဲ့စားပစ်အကြောင်းမှာစားမတ်တမတ်ကိုရရှိမလားကျွန်တော်နဲ့ဆက်လက်ရင်ခေါ်အောင်နော်ပီရူစားပစ်ပါပီရူထိုးလာတယ်ဂရုံးလေးမပေးထားတယ်တရေကဲအမကတော့တူးလက်ပါဒီတိုင်းမှန်နေတယ်ဟုတ်ကဲ့ပါနော်ကဲတရေကတော့တတိယမြောက်မကူဘလို့ရှာဖွေမလဲဆိုတာကျွန်တော်နဲ့တူဆက်လက်ရင်ကောင်းအောင်တရေစားပစ်ပါတရေထိုးလာတယ်ကဲအမကတော့လက်တူးပါကဲထိုင်းဘက်ကတော့စမတ်ကိုမရရှိသေးဘူးเนาะကဲဖိဘက်ဘယ်လိုရှာဖွေမလဲကျွန်တော်နဲ့တူရင်ခုံအောင်เนาะဖိဘက်စားပစ်ပါဖိဘက်ထိုးတာတဲ့ကဲအမကတော့1 2ပါကျွန်တော်သုံးသက်ခဲ့သလိုပဲဖိဘက်ကတော့သူ့ရဲ့စမတ်ကိုသူ့ရဲ့စာပေနဲ့ပဲရှာဖွေသွားခဲ့ပြီเนาะအောက်ပါတကယ်ခက်ခက်မီပညာလဲโอ้โหကဲမကတော့1 2ပါကဲဖိဘက်စားပစ်ပါဖိဘက်ထိုးတာတဲ့ဂရုံးလေးမပေးတာတဲ့တရေมันอาจจะไม่แน่นะครับในสถานการณ์แบบแกมันก็2ออบาเนี่ยมันล้อเนี่ยเลยตังค์เงินไอ้ลงนี่อแท้ไปแท้ตาเลยแกมันก็2ออบาแกพี่แบ้ซ้ําไปบาพี่แบ้โทรได้ตะเย่ทุบไปได้กระดงเล่มาไปได้ตะเย่แกเนาะมันก็2ออบาแกเดี๋ยวมาตรงซ้ําแมกูตะเย่บลูชาไปมั้ยล่ะสรเราเนี่ยดูเสร็จแล้วยิงกองอ่ะเนาะโอเคตะเย่ซ้ําไปบาตะเย่โทรได้พี่แบ้มาไปได้จังหวะนี้นะเอ๊ะดาวเอาได้500โอเคโอเคโอเคฮะยายจะมาเตียวปี้ไว้อยู่ดิอะกูเอ้ยเอาได้หัวยามเนาะเอาได้500ยามเนาะเอาได้500ให้ยามเนาะเกมเสริมของปักทบหลังตรงซ้ายนี่ก็ถือว่าเริ่มคิดจับได้เห็นจังหวะแล้วตัวกูอ่ะบ้าง3000เนี่ยเนาะมา1000เริ่มลวนกับจังหวะเกมล้างเลยลิ้นดาเปลี่ยนนี่แหละกูเนี่ยลิ้นก็ตังน้อยนะครับอาเซมดีอยู่แล้วไม่ดีเนาะจี้อ่ะล่ะโอเคตะเยซะไปบ่าแม่งก็2 3บ่าแต้มอยู่ที่2 3ครับทูราได้ตะเยเริ่มที่จะไปไม่เป็นแล้วครับสวัสดีครับโอเคเนาะพี่เป็ดတို့ก็တော့ตะแมตตาเนี่ยป่วยอู้ซ้องနေเกเรเนาะโอเคพี่เป็ดซะไปบ่าโอเคตะแมตตานี่นะแมตตาอู้ซ้องมะล่ะဆိုတော့ကျွန်တော်เนี่ยดูเสร็จแล้วยิงกองอ่ะเนาะพี่เป็ดซะไปบ่าพี่เป็ดทูราได้ตะเยทุบไปได้กระดงนี่อตายามะไปได้ตะเยแกมันก็2 2 3บาดีเด้ชุบชิ้นโตไกลบรูเด้โอเคป่ะเนาะบะนำแมกเกมเด้73แมกเกมทีเน่เนาะตะไง73แมกเกมมาล่ะ55แมกเกมเนาะ55แมกเกมมาเด้เนาะนี่2บาทที่ใจไปเลยต่อๆๆๆ10 10แอดมินไปบ่อยครั้งครับที่สนามกิโลตีแล้วเลือดเลาะเลยเอาเยอะๆมาช่วยทีเดียวดูเก็บเสร็จของตะเยครับอเซนดีเลยจริงอ่ะโอเคครับโอเคอแมก็တော့3 2ပါโอเคท้ายก็တော့เนาะตะแมตาเนี่ยป่วยอู้ซ้องနေเกเรเนาะโอเคตะแมตาริပြီးတော့နောက်ထပ်นแมตาย่องตูรู้ซ้วยซ้องตามนะဆိုတော့ဒီแมကိုစောက်ကြည့်ရမယ်เนาะโอเคဖိဘက်စားပြပါဖိဘက်အตาရထုတ်ကြတာတဲ့ဂရုံးလေးမပေးတာတဲ့တเยကဲအမကတော့ထိုင်းဘက်ကရသေးတာကိုဘူးကြီးတဲ့ကဲထိုင်းဘက်ကတော့မရသေးဘူးเนาะထိုင်းဘက်ကတမတ်အသာဖြစ်နေပါတယ်เนาะ
ประชุมชัดเจนครับอาทิตย์นะครับสวัสดีทุกท่านนะครับไปเดี๋ยวไปเดี๋ยวเกมเปิดขึ้นการที่จะไปใหญ่มากๆนะเราอยู่กันที่สนามทีเวก้าฮู้ซ่าเนี่ยกระโดดนี่ซ่อมาโอเคมะนาวมาเนี่ยเนาะเจตุบาเจตุชิชูได้ดูเดียวชิงสิจายอารมณ์มงคลบาเนาะมงคลชิโดญาจันลีบาเนาะอารมณ์แลเซโยโกเจ้ามาชนะပြီးတော့ก้าวจุ่มลงในสนามนี่แหละตีบาจะบาดิโอเคอมันก็တော့3รอบาโอเคชวนเนมาดิอมันตะแมนเอาละตะแมนแท้อ่ะมาสောက်จิอ่ะมาเนาะมาไปได้เด้บอลเนี่ยบลูเด้โอเคบาเนาะကဲအမတ်ကတော့3 over ပါကဲပထမဆုံးတာမက်မက်ကိုထိုင်းရပဲရရှိသွားမလားညီမပဲရရှိသွားမလားထိုင်းရကဲ feedback စားပဲဘလို့ရှာမလဲစောက်ကြည့်ရမယ်နော်သူရဲ့ပထမဆုံးစားမက်ကိုအမတ်ကတော့3 over ပါကဲ feedback စားပဲပါ feedback ထိုးထားတယ်တရေထုတ်ပေးထားတယ်ဂလုံးလေးအသားရမပေးထားတယ်တရေကောင်းပါတယ်နော်ကဲတရေပထမဆုံးဦးဆောင်မက်ကိုရရှိမလားဆိုတော့ကျွန်တော်နဲ့အတူဆက်လက်ရင်ခုန်အောင်နော်ကဲတိုင်းအောင်ခေါ်ရပါတယ်အမက်ကတော့3 over ပါကဲဒီပွဲကတော့ပိုက်က5မိနစ်အဲထိုင်းကစားသမားတွေအနေနဲ့ကတော့ဖီပတ်နဲ့ဖီရူးနဲ့ညီမကစားသမားတွေအနေနဲ့ကတော့ကဒုံးလေးတရေပါပိုက်5မိနစ်ပါစားအောက်ခံပါနော်โอเคชวนญาติไฟท์อ่ะเนาะตังเงินโกลักกี้เตยชาละมะล้อเนี่ยเอซิเว้ยโอเคอมันก็3 over เตยทูราเด้โอเคเอเตยซาเมนก็ชุบชิ้นเนี่ยดูปรมาทองอู้ส่องมัดโกยัดฉิตั้วแกบิเนาะอมันก็โฮ3 over ตะเกก้าวมาเนาะเตยชาวินเตยแอไดเมนตังเงินญานทองကဲအမကတော့4 3ပါကဲရှင်ဒီမာရီကတော့တမတ်အသားနဲ့ဦးဆောင်နေခဲ့တယ်နော်တရေရဲ့စားပစ်ပါကဲနောက်ထပ်တမတ်ရှာပွေးလာမှာကျွန်တော်ဆက်လက်ရင်ကောင်ထိုးထားတယ်ထုတ်ပေးထားတယ်ပြီးပတ်မပေးထားတယ်ကဲအမကတော့3 4ပါထိုင်းနေငါ6 5 6 5ပေးတယ်မစော်ရဘူးလားကိုကြီးနာမည်ခေါ်ပေးပါဝင်းသိန်းညွန့်နိုင်ကြီးလေးမင်္ဂလာပါနော်ကဲပြီးပတ်ကတော့သူတို့ရဲ့အမတ်အတူအမတ်ကိုသူစားမင်းနဲ့ဘလို့ရှာပွေးမလဲဆိုတာကျွန်တော်နဲ့တူဆက်လက်ရင်ခုံးအောင်เนาะအမတ်ကတော့3 4ပါဖီးဘက်စားပစ်ပါဖီးဘက်ထိုးထားတယ်ကဲเนาะကဲအခုဒီမတ်ကိုတော့တရေအပြန်ထိုးမယ်เนาะတရေအမတ်ကနမတ်သားကိုသူဘလို့ရှာပွေးမလဲဆိုတာကျွန်တော်နဲ့တူဆက်လက်ရင်ခုံးအောင်เนาะတရေစားပစ်ပါအမတ်ကတော့4 3ပါထိုးထားတယ်โอเคเนาะทีรู้แกตะชี้ไม่จ่อมุนะดูอแมก็တော့5 3ဆိုတဲ့အမတ်ကိုရွှေညီမတွေကတော့ရောက်ရှိလို့လာခဲ့ပြီเนาะကဲညီမတွေကတော့အမတ်နမတ်အသားနဲ့ပွဲဥဆောင်နေခဲ့တယ်เนาะကဲအားလုံးပဲချစ်ချစ်သူတယောက်ချင်းဒီတိုင်းအားလုံးမင်္ဂလာပါเนาะမင်္ဂလာရှိသောညာချမ်းလေးပါလို့ကဲ၃မတ်မိုးမတ်ညကိုတရေဘလို့ရှာပွေးမလို့ဆိုတာကျွန်တော်နဲ့တူဆက်လက်ရင်ခုံးအောင်เนาะတရေထိုးထားတယ်ခီးပတ်မပေးထားတယ်အဲ့တိုက်တယ်အိုးครับขอบคุณมากเลยคุณโลครับผมโอเคอมัดก็တော့3 5ပါโอเคชวนญาติมานี่ก็นมัดอาตาเนี่ยอู้ซ้องနေเกเรเนาะอมัดก็တော့3 5ပါโอเคฟีดแบคซะไปပါฟีดแบคพูดซะเอ้ไอ้ญีวะรู้ยายจ้ะมาเนาะรู้จังเนาะเอ้บาญีนี่เนาะအမက15မှတ်ဂိမ်းမှာနော်ထိုးလာတယ်ကျွန်တော်အစီရင်ခံနေတွေ့မှာပဲတရေစားပစ်ဂျာချင်းပေါ့မှုနဲ့တူအဲကျွန်တော်တို့ရွှေစင်မာတွေကတော့6မှတ်3မှတ်ဆိုတဲ့အမက်ကိုရောက်ရှိလို့သွားခဲ့ပြီနော်တကယ်ကောင်းပါတယ်တရေနော်ချစ်လာနေလို့ချစ်လာချစ်ပြီးချစ်လာနေချစ်လို့ချစ်အေးအေးအေးครับครับขอบคุณมากๆนะครับจริงๆยอดเลยครับมาครับกูบ้า2100เนาะกูเนาะกูว่าไทยมาละช่วยกันต้อนจังหวะนี้จริงๆครับจังหวะนี้นะครับแล้วก็เกมเสร็จให้ดูใหม่ครับเดี๋ยวแอดมินบอกว่ามันจะเสร็จยังไงฮะ63ครับตะเย็นจะเสร็จยังไงครับโทรได้เลยอีเป็ดมาไปได้เลยกว่าหมดแหละไอ้ตัว2100บาทเนาะกูบาวเนาะ1600 500
มันเกมแบบนี้เราไม่ค่อยได้เห็นเกมสดแบบนี้จริงๆครับโอเคเนาะฟีรูซาเบตยาวนะเนาะฟีรูเนี่ยซาเบตบาโอเคအမတ်ကိုရှာဖွေသွားမလားဆိုတာကျွန်တော်လည်းဒီဆက်လက်ရင်ခေါ်အောင်နော်ဘီရူထိုးလာတယ်နော်ဘီရူထိုးသွားနေတဲ့အတွက်အမတ်ကတော့စစ်3ပါပဲโอเค73ဆိုတဲ့အမတ်ကိုတရေဘလို့ရှာဖွေသွားမလဲဆိုတာကျွန်တော်လည်းဒီဆက်လက်ရင်ခေါ်အောင်နော်ကျွန်တော်တို့ရွှေစင်မာတွေကတော့သုံးမဲ့အသားနဲ့ပွဲဥဆောင်နေခဲ့ပါတယ်တရေစားပစ်ပါတရေထိုးလာတယ်မာပြီးလာတယ်ကောင်းပါတယ်နော်ဖီးဘက်ကလည်းတကယ်ကောင်းပါတယ်ဖီးဘက်အဲ့လုံးတင်သွားတာနော်တကယ်သူစမကဲလီတာရိုင်းဝမ်းလေးထုတ်ချင်းရိုင်းချင်းကိုနော်တင်သွားတာကဲဖီးဘက်စာပင်မလို့ပြန်ရှာမလဲကျွန်တော်လည်းသူစောက်ကြည့်မယ်နော်ကဲကျွန်တော်တို့ရွှေသင်္ဘာတွေကတော့သုံးမဲ့အသားနဲ့ပွဲကိုဥဆောင်ကစားနေခဲ့တယ်နော်ကဲဖီးဘက်စာပင်ပါဖီးဘက်ထိုးလာတယ်တရေနော်ဖီးဘက်ကတော့သူ့ရဲ့စာပင်ရှာဖွေမိမှုနဲ့အတူ46ဆိုတဲ့အမှတ်ကိုရောက်ရှိလို့သွားခဲ့တယ်နော်။အဲကျွန်တော်တို့ရွှေနေမာလေးကတော့နမတ်အသားနဲ့ပဲပွဲကိုဥဆောင်ကစားထားတော့မဲ့။ကဲဖီးဘက်စားပစ်ပါ။ဖီးဘက်ထိုးလာတယ်။တရေထုတ်ပေးလာတယ်။ဒရုန်းလေးမပေးလာတယ်။တရေ။ကဲအမှတ်ကတော့46ပါ။ကဲကျွန်တော်တို့ရွှေနေမာလေးကတော့ပွဲကိုနမတ်အသားနဲ့ဥဆောင်ကစားနေတာတော့ကဲကျွန်တော်နဲ့အတူပိတ်သက်တွေညီလို့ရတဲ့အတိုင်းပါပဲနော်။ကဲတရေစားပစ်ပါကဲ7ဆိုတဲ့အမှတ်ကိုတရေဘယ်လိုရှာဖို့လဲကျွန်တော်တို့ဆက်လက်ရင်ခုန်မယ်နော်တရေထိုးလာတယ်ဒီဘက်မှာပေးလာတယ်ကဲကရုံးလေးဆေချင်းကတော့ဒီမှာအရာမထင်ခဲ့ဘူးနော်ခြေခွင်းထဲမှာရောက်နေခဲ့ပြီမယ်လဲဆေချင်းကဆင်ထွက်သွားခဲ့တဲ့အတွက်အမှတ်ကတော့46ပါကိုတရေစားမယ်တဲ့ဟုတ်ကဲ့ပါကဲဖီးဘက်စားပစ်ပါဒီဘက်စားပေးအမတ်ကိုတမတ်ကိုဘယ်လိုရှာဖို့မလဲကျွန်တော်တို့ဆက်လက်ရင်ခုန်မယ်နော်ဒီဘက်ထိုးလာတယ်တရေထုတ်ပေးထားတယ်ဂရုံးလေးအตาရမပေးထားတယ်ကဲတိုင်းရောက်ခေါ်လာပါတယ်ကဲကဲပွဲတော့ကျွန်တော်တို့ရွှေနေမာတွေကတော့နမတ်အသားနဲ့ပွဲကိုဥဆောင်ကစားနေတာကိုတွေ့နေနေရတယ်နော်ကဲဒီပွဲကတော့ပိုက်5ပေးနဲ့စားပေး open နော်တမတ်ထိုင်းကစားသမားတွေနေနေကတော့ free bet နဲ့ free rule မြန်မာကစားသမားတွေနေနေကတော့တရေနဲ့ဂရုံးလေးပါနော်ကြည့်ကြည့်ပြောင်းချင်းတိုင်းလည်းအားလုံးမင်္ဂလာပါနော်မင်္ဂလာရှိသောညချမ်းလေးပါလို့နော်ကဲတရေစားပစ်ပါကဲတရေ7ဆိုတဲ့အမှတ်ကိုဘယ်လိုရှာဖို့မလဲဆိုတာကျွန်တော်လည်းဒီဆက်လက်အရင်ကောင်းအောင်နော်တရေထိုးလာတယ်ပြုတ်ချင်းကဲတရေပြုတ်ချင်းကကောင်းမွန်ခဲ့ပေမဲ့လည်းပိုက်မကျော်ခဲ့တဲ့အတွက်7ဆိုတဲ့အမှတ်ကိုတော့မရောက်ရှိခဲ့ဘူးနော်ကဲဒီဘက်စားပစ်ပါကဲဒီဘက်ကတော့သူ့ရဲ့ညီမလေးနမတ်တာမှုကိုဘယ်လိုခြေဖြတ်ကစားပြမလဲဆိုတာကျွန်တော်လည်းဆက်လက်ရင်ခေါင်းအောင်နော်ဖီးဘက်စားပစ်ပါဖီးဘက်ထိုးလာတယ်ကဲကျွန်တော်သုံးသက်ကျွန်တော်တင်ဆက်သလိုပဲဖီးဘက်ကတော့သူ့ရဲ့အမတ်ချင်းချောင်းမှုကိုကဲရှာဖွေသွားခဲ့တယ်နော်စားပစ်နဲ့အတူတရေနဲ့ကရုံးလေးသူ့လူလူငါလူလူကြားတဲ့ကိုကဲတမတ်ထိုးပြီးရှာဖွေသွားခဲ့တယ်နော်အမတ်ကတော့5 10ပါကဲအမတ်ဒူမတ်ကို free bet ဘယ်လိုရှာဖွေမလဲဆိုတာကျွန်တော်တို့ဆက်လက်ရင်ခေါင်းအောင်နော် free bet စားပစ်ပါ free bet ထိုးလာတယ်ဝေးပါရယ်နော်ကဲအမတ်ကတော့5 10ပါဟုတ်ကဲ့တပွဲတည်းပါနော်ကိုဝေးရင်ဝေးရင်နော်တပွဲတည်းပါကဲတရေကတော့အမတ်ကိုထပ်ဟအောင်ကစားမလားဆိုတော့ကျွန်တော်ဆက်ကြည့်ရမယ်နော်တရေထိုးလာတယ် free bet မှာပေးလာတယ်ကဲတော့ကျွန်တော်အစီအစဉ်နေသင်းပါပဲတရေသူရဲ့စားပေးကောင်းမှုနှုနဲ့အတူအမတ်တမတ်ကိုတော့ထက်လက်ရှာဖွေသွားခဲ့ပြီနော်ကဲဒီမတ်တမတ်ရရှိသွားခဲ့တဲ့အတွက်တရေတို့ကတော့အမတ်တက်သွားခဲ့ပြီနော်75ပါကဲကျွန်တော်တို့ရွှေနေမာတွေကတော့ပွဲကိုနမတ်သားနဲ့ပွဲကိုဥဆောင်ကစားနေတာကိုတွေ့ရတယ်နော်ဆိုင်ရပါဆိုင်နေတော့ဘယ်လိုလဲကဲတရေစားပေးပါတရေထိုးလာတယ်ဒီပတ်မှာပေးလာတယ်ကဲအမတ်ကတော့အမတ်ကတော့ fight 7မှာကဲနမတ်ကွာဟနေမှုကို feedback သူ့ရဲ့စာပင်နေနဲ့အမတ်ချင်းညောင်းတော့ဘယ်လိုရှာဖွေမလဲဆိုတာကျွန်တော်နဲ့အတူဆက်လက်ရင်ခုန်လိုက်ရအောင်နော်က
Okay, people sabi ba? People thua de, we thua ge de no. Okay, ma, ni ma dia lo, ma gu ni ma tan de u song tan ni dao tui ni ya de no. Okay, tie sabi ba? Okay, di ma da tan me su no, ni ma lo ai su de ma gu yao shi ma chi ba de no. Okay, tie sabi chi me. Tie thua de, de che thua bi da de. People ma bi da de, pu pu. Okay, kaung de no.Okay, dah be, hua, dah be. Agak dah mana, cie deh dah lula, dah tu le. Ni mah Thai tu le, tu mana tu tu isi mana, tu nangai tu ada. Cie dah deh dah lula, cie dah lula dia lah. Pagi ni mah ni mah ini, no, alam mah kulla kiba. Okay, biba sampai ba, biba thula ni. Okay, ceno si ngan ini tu mah be. Okay, nampak cahaya dalam tapau dah ke deh tu. Emang kalau si seme mah.Nengai jenuh, cah bau di pihak tolong sih tuai no, cah bau di tiga tiga. Nah, Thailand ni bima, cemai tu di, pe agama tu rumah ni sini di kau nanti ya no, sabi gua belu sih, mana tu le hari tu rumah sih no, tu tu yang dah, tiennye kerong liye, ane je sih de, dah cah jenuh sih ni nanti ya no, dah tolong nyapau sih mana no, kuda le teji tu bima, teji lah mesti bau no gua no, teji lah mesti bau. Okay, pihak sabi bila, mana lo sih sebab mana?Okay, emak dulu mak gua pipa belu siap, buat mana tu aja, nampak selesai jengko, no? Tular eh. Okay, kalau ni cuma sampai cepat tu aja tu, mak kalau seven apa? Okay, jono tunggu sih, tunggu ni cuma apa? Pipa ke sampai ya, nampak terlalu cepat tu aja tu, mak kalau seven apa? Okay, pagi ni mak tengah jono, no? Yang kali tu ini.Amak gua syabu ni dulu kuli deh, tu ini, amak belu jam le, syabu bal, no, pai ni mah, gua lagi mah, no. Okay, pipa thula deh, caj ni mah thula deh, no, belu lima bina deh, tadi. Caj ni, niang udah bina, no, caj ni thula, sweater thula lah, no, dah tu deh.Dalamau sesuatu baby tu sampai cahui ni dah tu ya, no? Tapi kita dalamnya, okay, tadi sampai yang lo, amek usang kita dalamnya tu lah sahaja, no? Tadi tu lah ni, pipa mah pipa ni, pipu. Okay, amek lo sampai apa? Okay, no?Seven apa no? Usang mah gua dua, yasih dua mana sudah lo. Cenon ni tu selesai jengkong lah, no? Okay, pipa sabi ba. Pipa curah deh. Tadi ada cetok bira deh. Kalau ni ada ayam mah bira deh. Tadi ye cetok bau teh bira deh, no? Okay, amang lo seven apa? Okay, usang mah gua dua, yasih dua mana sudah lo. Cenon ni tu selesai jengkong lagi aja, no?Okay, tadi sampai ba, sampai apa? Nanti dia thula de, pipa mah bira de, pipu kerong ni seru agak ni, yeah. Okay, kerong ni seru ni tu, terus seni Maria lo, air sudah mah gu, jauh sih tu agak bina, mah kalau air sampai mah, okay kerong ni ni seru, tadi ni kuning kuning, tu mah gu terus yang syafu itu agak ni, no, mah kalau ni Maria cuma dah ni boleh usang dah ni kerja, no.Kayak kuih cheese kita ame no, ame kalau sengah ame gay ma. Tengok jin jin ni nabi. Lu lu ngaji mana lau? Hah? Lu ngaji mana? Yo. Ah, look.Okay, no, amang kalau Asia ni mah, dia sampai cuka deh. Peru, Kotingo. Ada ke kau ni ke sana mana? Ada ke si kau mana? No. Okay, pipa kalau tu eh, amat amat tani muka tu perlu amat tua.Sabi itu video siapa yang mana tu aja, orang itu selesai jengkong lagi aja, no? Okay, pipa sabi ba. Pipa thula de, kedong le, ma bira de, tye. Oh, pipa sewa ni, no? Okay, cina sih, dong nak kaya dulu, pipa kalau
သူရဲ့အမတ်တမတ်တမတ်ပေးနေမှုကိုသူရဲ့စာပေနေတဲ့အတူဂျိန်းရိုင်ပြီးဆယ်ကြီးနေတဲ့အတူပြန်လဲရှာပွေစူးစမ်းကစားနေတာကိုတွေ့ရတယ်နော်အမတ်ကတော့အိတ်အော်ပါမကတော့အိတ်အော်ပါဒါဖိဘက်ကတော့နော်ဆယ်ကြီးနေရောသူရဲ့စာပေရှာပွေမှုကတကယ်ကောင်းတဲ့ကစားသမားလို့ကျွန်တော်တော့သုံးသပ်မိပါတယ်ဖိဘက်စားပေပါထူလာတယ်ကဒုံးလေးမပေးထားတယ်တရေကဲတော့တရေတို့ကတော့ဥဆောင်မတ်ကိုရရှိသွားမလားဆိုတာကျွန်တော်နဲ့တူဆက်လက်ရင်ခုန်လိုက်ကြရအောင်နော်ကျွန်တော်တို့ရွှေညီမကြီးအမားများတယ်နော်အမတ်အသားကိုအမားများတယ်နော်အမတ်ကကိုကငယ်တဲ့ဥဆောင်သွားနေတာကဲတရေစားပေးပါတရေထိုးရတယ်ဘီဖတ်မပေးရတယ်ကဲအမတ်ကတော့အိတ်အော်ပါကဲဥဆောင်မတ်ကိုဒီဘက်တို့ကပဲရရှိသွားမလားဆိုတော့ကျွန်တော်နဲ့အတူဆက်လက်ရင်ကုန်လိုက်ကြရအောင်နော်ကဲဘီဘက်စားပစ်ပါကဲမကတော့အိတ်အော်ပါဒီဘက်ထိုးထားတယ်တရေထုတ်ပေးထားတယ်ကရုံးလေးမပေးထားတယ်တရေကဲတရေကတော့နော်သူ့ရဲ့ဗချင်းနဲ့အတူအမတ်အိတ်အော်ဆိုတဲ့အမတ်ကိုနဲ့ထိန်းသိမ်းထားနိုင်ခဲ့တယ်ပေါ့နော်ကဲတရေစားပစ်ပါကဲဥဆောင်မတ်ကိုတရေတို့ရရှိမလားဆိုတာကျွန်တော်တို့ဆက်လက်ရင်ကုန်လိုက်ကြအောင်နော်တရေထိုးထားတယ်အိုးကောင်းပါတယ်နော်ဖိဘက်ကလည်းမပေးထားတယ်ကောင်းလိုက်တာရယ်ဖိုင်တာကလည်းမကြသွားဘူးထိုင်းမဲ့တာဟုတ်တယ်ညီလေးနော်အားကစားတခုမှဒါသူတို့ရဲ့အသက်ကြီးွားလဲအဲ့တိုင်းပဲနော်သူတို့မှာဟိုဒီချင်းကိုကစားနေတာတွေ့ရတယ်ဘောလုံးကန်နေတာကိုတွေ့ရတယ်ဗျနော်အခုတို့ဒီဟိုအားဒီမှာကြတော့နော်အသက်နည်းနည်းလေးရွာလာတဲ့ငါကယောက်ျားသားတယောက်ဆိုရင်ငါဘိုက်ပူရမယ်ဒီမှာအဲ့လိုမျိုးငါအိုသွားတယ်ပေါ့သူတို့ကအဲ့လိုမျိုးမရှိဘူးနော်ဒါအခုကလက်ရှိညီတွေ့နေရတာနော်ထိုင်းနိုင်ငံမှာညနေတိုင်းချင်းကစားကြတယ်အဖိုးကြီးတွေထိုးလာတယ်ညနေတိုင်းသူတို့ချင်းကစားတယ်ကျဲမကြီးကကစားတယ်ကစားပြီးွားတယ်နဲ့သူတို့ဗီယာလေးတွေတောက်ကြတယ်အပန်းကြီးအနားယူကြတယ်ဗျနော်ဒါအဲ့လိုတွေနေကြတယ်ဒါသူဆိုလည်းဒီခန္ဓာကိုယ်ရဆိုတို့ညီမညီမဆိုဒါသိပြီးတော့ဟိုအထင်သေးညီရတယ်ဗောနော်ဒါသူတို့အထင်သေးလို့ရတဲ့ကစားသမားမဟုတ်တော့တရေနဲ့ဂရုံလေးဆိုတဲ့အတန်းကိုဆော့တဲ့အားနင်းနေတော့အားမဟုတ်တော့ခန္ဓာကိုယ်ဝေးအားဒါတခုတော့ရှိတာဗောနော်သူကတော့သူကြိုက်တဲ့ပိုက်တန်းကိုသူဆော့တယ်ဗောနော်ဒါပေမဲ့လည်းတကယ်ကောင်းနေတကယ်ဟိုဘယ်လိုကောင်းမလဲသူတို့ချီးကျူးအားမှာဗောနော်သူတို့ရဲ့အားကစားသမားမှာချင်းညံ့နှုံးမှုတွေချမ်းမကြီးလိုက်စားမှုတွေဗောနော်ကဲအမတ်ကတော့အေရောပါကဲဖိဖက်စားပေးပါထူလာတယ်ကရုံးလေးမပေးထားတယ်တရေကဲတရေဖွားတယ်လေးစီဖွားလို့ပဲဒိုင်နေရောကစားသမားတွေတောင်တော့မတွေးလိုက်ရတဲ့အခိုက်တဲ့ပါနော်ဖုတ်ကလေးနေရပါနော်တကယ်ကောင်းပါတယ်ကဲအမကတော့အိတ်အောပါကဲအမကတော့အိတ်အောပါနော်ကဲတရေတို့ကတော့ဥဆောင်မတ်ကိုဘယ်လိုစယူမလဲဆိုတာကျွန်တော်နဲ့တူကျားဘဲတဲ့ညာလည်းထိုးလို့ရတယ်ထိုးချုပ်ပါချုပ်ကမလွယ်ဘူးလေချီချူသူမင်္ဂလာပါတဲ့နော်အမတ်ကျော်ဘေးကိုအကိုကြီးကိုကျော်ကြီးအမတ်ကတော့အိတ်အောပါနော်မာကပ်အဲချုပ်ထားတယ်ဒီဘက်မှာပေးထားတယ်ကဲအမတ်ကတော့အိတ်အောပါနော်ကဲဘသူကတော့ဥဆောင်မတ်ကိုရရှိသွားမလဲဆိုတာတော့ကျွန်တော်နဲ့တူဆက်လက်ရင်ကုန်လိုက်ကြအောင်နော်ကဲစာပေရရှိတာတော့ဖိဘက်တို့စာပေပါဖိဘက်ကတော့သူ့ရဲ့9ဆိုတဲ့အမတ်ကိုဥဆောင်မတ်နဲ့တူရရှိအောင်ဆွမ်းဆောင်သွားနိုင်မလားဆိုတာတော့ကျွန်တော်နဲ့တူဆက်လက်ပြီးရင်ကုန်လိုက်ကြအောင်နော်ဖိဘက်စာပေပါဒီဘက်ထိုးလာတယ်တရေထုတ်ပေးလာတယ်ကရုံးလေးမပေးလာတယ်တရေကဲတရေခွဲချင်းနဲ့တူအမတ်ကတော့အေဩပါ73မှတ်ဂိမ်းမဟုတ်ပါဘူးเนาะ15မှတ်ဂိမ်းလို့ကျွန်တော်ပြောထားတယ်เนาะကဲတရေစားပေးပါကဲမကတော့အေဩပါမကတ်ပါဘူးเนาะဒါကျွန်တ
ျွန်တော်ဘက်ကကစားသမားတွေမကတ်ပါဘူးလို့နော်ကိုပွဲပဲကိုကကိုချင်းလို့မပြည့်ရင်ချင်းလို့မလို့ဆယ်ကစားမနဲ့ထိုင်မပေးမချင်းကစားဖို့ပါပဲနော်ခြေသားကစားနေကြတာအဲ့ဒါသိဘူးလို့နော်ထိုင်မပေးဆက်ကစားဖို့ပဲလိုပါတယ်နော်ကုံမလိန်တက်ခွင့်ရှိတယ်နော်ချင်းလုံးတစ်လုံးကိုပြတ်သွားမှလားကုံမလိန်တက်ပါလို့နော်ချင်းစားမပြတ်သေးပဲတိုင်ကတိုင်ကမပြောသေးမချင်းဆက်ကစားပါလို့နော်ဒီမှာအမတ်တရမှာတဲ့သူရင်းနဲ့အမတ်တမဲတဲ့ဒီဘွဲတဲ့ကဲအမတ်ကတော့အေရောပါကဲဒီဘက်ကတော့သူတို့ရဲ့ဥဆောင်မတ်ကိုဘလို့ရှာဖွေသွားမလဲဆိုတာကျွန်တော်လက်တူဆက်လက်အရင်ကုန်လိုက်ကြအောင်နော်ဒီဘက်စားပေးပါဒီဘက်ထိုးတာတဲ့ကဲဒီဘက်ကတော့ကျွန်တော်အစီအသုံးသုံးသက်ခဲ့သလိုပဲဒီဘက်ကတော့သူတို့ရဲ့ဥဆောင်မတ်ကိုသူ့ရဲ့စာပေနဲ့တူရှာဖွေသွားခဲ့တယ်เนาะအမတ်ကတော့98ပါအားလုံးပဲချစ်ချစ်သူတယောက်ချင်းဒီတိုင်းအားလုံးမင်္ဂလာပါเนาะမင်္ဂလာရှိသောညချမ်းလေးပါလို့เนาะအားလုံးလည်းစေရောကိုယ်ရောကျန်းမာချမ်းသာပြီးတော့ကောင်းကျိုးလိုရင်းဆန္ဒတွေလည်းပြည့်ဝကြပါစေเนาะကကြီးပေးမှလည်းကင်းဝေးကြပါစေเนาะကျွန်တော်ရဲ့အခုလို live တွေအများကြီးရမှာကျွန်တော် live မှာလာရောက်ချစ်ချစ်အားပေးတဲ့တယောက်ချင်းဒီတိုင်းလည်းကျွန်တော်ဒီနေရာတွေပြီးတော့ချင်းသမားတွေကိုသာအကုန်လုံးကိုသာပါเนาะကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့လက်စီတွေနောက်တယ်လို့ဟုတ်တယ်လို့နော်မကက်ပါဘူးဟုတ်ပါတယ်ညီနေတော့အခုသူ့ပေးနာမှာရှိနေပါတော့မကက်ပါဘူးကက်ကက်မကက်ကက်ချင်းမွဲတော့ဒါသူတို့လည်းခြေသားကစားနေတာနော်အဲ့ရလေးတွေတော့ဒါတော့ကျွန်တော်လည်းချင်းမွဲကစားဘူးတဲ့လူဖြစ်တဲ့အတွက်ထိုင်ပေးမှရပါလိမ့်နော်အဲ့တော့ကိုယ်ပွဲပွဲကိုအအောင်ဆိုင်ပါကဲဖိဘက်ကတော့သူဦးဆောင်မတ်တမက်ကိုရရှိကြတယ်နော်ဆက်လက်ပြီးတော့ဦးဆောင်မတ်ထိုက်ရမလားဆိုတော့ကျွန်တော်လည်းသူဆက်လက်ရင်ခုန်လိုက်အောင်ထိုးတာတဲ့တရေရှိမှာစာပေထပ်ပေါက်သွားခဲ့တဲ့အတွက်အမတ်ကတော့တန်းအိတ်ပါကဲထိုင်းနေရတော့နမတ်အသားနဲ့ပွဲဥဆောင်ကစားနေတာတော့ကျွန်တော်နဲ့တူတွေ့နေရတယ်နော်ရှယ်ပေးကြပါဦးညားဟုတ်ကဲ့ပါညီလေးနော်အခုလိုပြောပေးလို့ဆက်စင်တဲ့ညီလေးကျေးဇူးပါနော်ညီလေးချစ်တယ်နော်ညီလေးကဲဖိဘက်စားပေးပါဖိဘက်ထိုးလာတယ်ဝေးသွားခဲ့တယ်နော်ကဲအမတ်ကတော့အိတ်တန်းပါကဲတရေတို့ကတော့အမတ်ကွာဟာနေမှုကိုဘလို့ချင်းကြအောင်ရှာဖွေသွားမလဲဆိုတာကျွန်တော်နဲ့တူဆက်လက်ပြီးရင်ကုန်လိုက်ကြအောင်နော်တရေစားပစ်ပါတရေထိုးလာတယ်ကောင်းပါလေဒါဖိဘက်တကယ်ကောင်းတဲ့ကစားသမားပါနော်ဒီအမတ်ကလုံးဝအမတ်ရနိုင်ချင်ရှိတဲ့စားပစ်ပါနော်ဒါပေမဲ့လည်းဖိဘက်အကောင်းမွန်ဆုံးဒါတပတ်ကစားသမားရဲ့စားပစ်ကိုဟန်တာပြီးတော့သူ့ရဲ့အမတ်ကိုတော့ကျွန်တော်တို့ရွှေနေမာတွေကိုတမတ်မပေးအောင်ကစားသွားခဲ့တာကိုတွေ့ရတယ်နော်တကယ်ကောင်းတဲ့စားပစ်ပါကဲဖိဘက်စားပစ်ပါဖိဘက်ထိုးထားတယ်တရေထုတ်ဝေးထားတယ်ကဒုံးလေးမပေးထားတယ်တရေကဲအမတ်ကတော့အေးတဲမှာကဲတေးအမတ်ကွာဟာနေမှုကိုဘလို့ချင်းကြအောင်ကစားသွားမလဲဆိုတာကျွန်တော်လည်းသူဆက်လက်ရင်ကုန်လိုက်ကြအောင်နော်တေးစားပစ်ပါကတ္တစိကတေးထိုးလာတယ်ဖိဘက်မှာပေးလာတယ်ပြီဘူးကဲအမတ်ကတော့တန်းအိတ်ပါတကယ်ကောင်းတဲ့ကစားသမားတွေပဲနော်ဖိဘက်ဆိုတာကျွန်တော်လက်ရှိကျွန်တော်ညီမဒီမှာကျွန်တော်39မှာဘေးကြီးလောက်နေတဲ့အချိန်ဒါကျွန်တော်လက်ရှိဒီမှာတကယ်မြင်တွေ့ရတာတော့တကယ်လက်ရှိဒါအခုဒုတိယအချိန်ညောင်ကျွန်တော်တွေ့ဆုံမှုပေါ့နော်တကယ်ကောင်းတဲ့ကစားသမားပါအလိုက်လိုက်ကဲမကတော့တန်းအိတ်ပါဖိဘက်ထိုးလာတယ်တရေမပေးလာတယ်ကဒုံးလေးတရေကဲအမကတော့အိတ်တန်းပါကဲအဲ့တဲမှာချိတ်လွှမ်းနေတဲ့လူတွေအားလုံးမင်္ဂလာပါလို့နော်ကဲတရေစားပစ်ပါကဲတရေကတော့အမတ်ကွာဟာနေမှုကိုဘလို့ချင်းကြအောင်ကစားသွားမလဲကျွန်တော်နဲ့သူဆက်လက်ရင်ခုန်လိုက်ကြအောင်နော်တရေထိုးလာတယ်ဒီရူမပေးတဲ့ဖိပက်တကယ်ကောင်းပါတယ်နော်အမတ်ကတော့တန်းအိတ်ပါကဲထိုင်းနေရတော့ပွဲကိုနမတ်အသားနဲ့ပွဲကိုဥဆောင်ကစားနေတာကိုတွေ့မြင်နေရတယ်နော်ကဲအမကတော့တန်းအိတ်ပါကဲဖိဘက်စားပစ်ပါတန်းဘူးဖိ6ပါပဲပတ်တော့ထူလာတယ်ကျွန်တော်ပွဲကိုသုံးသက်နေစဉ်တည်းမှာပဲဖိဘက်ရဲ့စားပင်ကတော့ဂျားဘုံးမှာတလုံးထပ်ပေါက်သွားခဲ့တဲ့အတွက်အမကတော့11အိတ်ပါဒါတော့ထိုင်းနေနေကစားတဲ့ခါကျရင်ကျွန်တော်တို့ညီမတွေအနေနဲ့ဒါတေချာလေးကစားပြီးတော့တေချာလေးပွဲကို
ကျွန်တော်တော့မကစားသေးချင်ပါဘူးခိုင်းနေတဲ့သူဒါမန်သောတကားပြောတာအဲကျွန်တော်ခုနလိုက်มาလဲ30ပြခဲ့တယ်လို့သူတို့ကသူတို့ကြိုက်တဲ့ fight တန်းသူတို့ကြိုက်တဲ့စားပဲသူတို့ဟိုမှာနေဆော့ရတာနော်အဲကျွန်တော်တို့ကသူတို့ကွေးมาပဲလားသူတို့ကဒီကွင်းရတွေလွဲပြီးတော့ကျွန်တဲ့ကွင်းမဆော့ဘူးလေနော်အဲ့တော့ကျွန်တော်တို့မှာဒမန်းနေပါတယ်နော်မထင်ရဘူးနော်ဆိုတော့မထင်ရဘူးနော်ညထင်ရမယ်နော်ဒါတွေကဒါလောကရန်ပုံမှန်ပြတ်ကော့တွေပဲနော်ဒါသူတို့ကတကယ်ကောင်းလာပါဒါသူကတကယ်ကောင်းလာပါနော်သူတို့မှာအားကစားမှာပိန်နေငယ်တယ်အသက်ကြီးတယ်ငယ်တယ်မရှိဘူးနော်ဒါသူတို့ကမေးကြပါပဲနော်ကဲကရုံးလေးစားပစ်ပြန်ပြောင်းထုတ်မယ်နော်အမတ်ကတော့အဲ့အလဲမန်းမှာကရုံးလေးထိုးရတယ်ကဲအမတ်ကတော့အလဲပဲအိတ်ပါထိုင်းနေရတော့အမတ်ကို၃မှတ်အတာနဲ့ပွဲကိုဥဆောင်ကစားနေတာကိုတွေ့ရတယ်နော်ကဲဖီးဘက်စားပစ်ပါဖီးဘက်ထိုးတာလေကဲကျွန်တော်၃မှတ်ခဲ့သလိုပဲသူတို့ရဲ့အားနဲ့ချက်ကစားပွဲတစ်ခုကိုအားနဲ့ချက်ရှာပွေတာမှအရန်ကောင်းတယ်နော်သူတို့ဒါအခုဆိုအမတ်တွေအကုန်လုံးဒါဂျာဘောတွေမှတည်တည်ရရှိသွားတာကိုတွေ့နေရတယ်เนาะဖိဘက်ကသူ့ရဲ့ဂုံထိုးလိုက်၊ကွင်ထိုးလိုက်ကဂျားထဲမှာပဲအမှတ်တွေပေးနေရတယ်เนาะအမှတ်ကတော့တွဲအိတ်ပါကဲအားလုံးပဲချစ်ချစ်တယောက်ချင်းဒီနေ့အားလုံးမင်္ဂလာပါเนาะမင်္ဂလာရှိသောဂျားဆေယောကိုကျဲမှချမ်းသာပြီးကောင်းကျိုးလိုဆန္ဒတွေပြည့်ဝကြပါစေလို့เนาะကကြီးပေးမှလည်းကင်းဝေးကြပါစေကျွန်တော်ဒီလားလို့လည်း live အသေးလေးတွေပေးခဲ့ပါလို့เนาะချစ်ချစ်တယောက်ချင်းဒီနေ့လည်းကျွန်တော်ဒီနေ့နေပြီးတော့ချင်းသမားတွေကိုသာအားလုံးကိုသာကျေးဇူးအများကြီးတင်ပါတယ်လို့เนาะကျေးဇူးပါ။ဟောကြဂျာဘိုးတွေမှာအရန်ပြရနော်။ကျွန်တော်သုံးသက်ခဲ့တယ်ပဲဂျာဘိုးတွေကမခံစားနိုင်ဘူး။ဂျာဘိုးတွေကတော်တော်ပြရတယ်။သူစကားနေပွဲဘူးနော်။ဒါကဲပွဲကိုဆက်လက်ကျွန်တော်တို့ဆက်လက်ရင်ခုန်လိုက်ကြအောင်နော်။ကဲဖီးဘက်စားပေးပါ။ပူလာတယ်။ဒေါ်လီမာပြရတယ်ပြရဲ့။15 แล้วครับขอประชาโอเคพี่เป็ดซ้ําไปบา10แต้มนะครับ12ต่อไปพี่เป็ดโทรได้กระโดดเลมาไปได้ตะเย่จับไปโยนกันก่อนอำมัดก็รอ8ด้วยบาโอเคท้ายนี้ก็รออำมัดก็4แม้ตาเนี่ยป่วยอู้ซ่องกระซ้านี่เราก็ตุ่ยนี่อ่ะเนาะโอเคอำมัดกว่าหมู่เต้รู้บลูชิ้นจ้องกระซ้ามั้ยสรแล้วကဲမကောင်းတဲ့ကက်ချုံနေရောက်သလိုနေပြောင်းမယ်လို့ချုံလေးလည်းမပြောင်းပါနဲ့ကြီးလေဒီလိုပဲနော်ကဲတရေစားပစ်ပါတရေတို့ကဲနော်အမတ်ကတော့တွဲအိတ်ပါကျွန်တော်တို့ရွှေညီမတွေကတော့ကွင်းချင်းပြီးရအမတ်ကတက်ကုန်မလာတော့ဘူးနော်ကဲအမတ်ကတော့တွဲအိတ်ပါကဲပြပကတော့သူ့ရဲ့ဟုတ်ဆိုတဲ့မှတ်ကိုဘယ်လိုရှာဖွင့်မလဲကျွန်တော်တို့ဆက်လိုက်ရင်ကုန်လိုက်ကြအောင်နော်ထိုးထားတယ်ဂရုံးလေးမှပေးထားတယ်ရေဒါသူ့ခန္ဓာကိုယ်ဆိုရင်ဒီလိုခန္ဓာကိုယ်မျိုးဆိုရင်ကျွန်တော်တို့ညီမညီမတို့ဒါ VR bike တို့အရက် bike တို့နော်ပြောနေပြီနော်အေးစေးပါတော့နော်ဖိုင်နေပါနော်တရေစားပစ်ပါထိုးရတယ်ကဲအမကတော့8တွဲတွဲ8ပါထိုးလာတယ်တရေထုတ်ပေးလာတယ်ကတော့လေးမှပေးလာတယ်တရေ
โอเคแม่ก็တော့แม่ก็တော့ด้วยไอ้บาไอ้ด้วยบาเนาะเดี๋ยวสิทธิ์ลงได้พี่สิทธิ์เจอบาอธุราเนี่ยบลูเนี่ยตัวตรุเมเจอร์ซั่วอ่ะเนาะอะไม่เลวเลยกล้วยอ่ะอะเราที่ไม่เลวเดี๋ยวจะตัดครับตัดครับแล้วเป็นครับแกมันก็ตัวไอ้บา12ครูราเด้กระดงนี่มาไปราเด้ตะเย่มาแล้วใช้ภาษาไทยด้วยถ้าตรุไอ้ชิงกระดานี่เนี่ยจ่ายเดี๋ยวๆไต่ๆเมเมเนี่ยเตียวเนี่ยเดียวถ้าซาเวตรุอแม่นี่นี่ในเฉยมาแล้วอแม่ก็บลูชาปวยราเด้ถ้าตุ้ยอ่ะเนาะเอซีซีเวเตียวเนี่ยไต่ๆเมเมญีญีไหนๆเนี่ยဒါလေးတွေကကျွန်တော်တို့အတူယူရမယ့်ဟာလေးတွေပါเนาะထိုးတာချုပ်ထားတယ်ဒီဘလူးကလန်ကဘောင်းရစကန်ရမစ်ကိုတောင်းတောင်း၅မိနစ်ခေါင်းသက်တောင်မလုံเนาะခေါင်းသက်ရှင်းတော့ဒီတူတူခေါင်းသက်ရှင်းဆိုတာတော့မလုံเนาะခေါင်းတော့တတ်နိုင်တယ်ခေါင်းလည်းတတ်နိုင်တယ်เนาะသူ့ဝေးကြီးနဲ့ကဲအမကတော့တွဲအိတ်ပါကဲဖိဘက်စားပြပါဟုတ်ဆိုတဲ့မက်ကိုရှာပွေသွားမလားဆိုတော့ကျွန်တော်လည်းဆက်လိုက်ရှင်းကုန်လိုက်ကြအောင်เนาะထိုးထားတယ်ကဒုံးလေးမပေးထားတယ်တရေကဲအမကတော့အိတ်တွဲပါစားပေးပေါ့ပေါ့မပေါ့မနိုင်ဘူးခရူကဆေးဖို့မသိနေဟုတ်ကဲ့ပါနော်ညောဘူးတည်းစားပေးတော့ရှိပါတယ်တရေထိုးထားတယ်တကယ်ကောင်းတယ်နော်เออซาไปเลยก้าวเลยดูด่าตู้เนี่ยด่าเปลี่ยนไนท์ขึ้นไหนเปียเนาะตะเยลุซาไปด่า5นาทีตันโอ้โทนี่ด่าตรุเวทตันเนี่ยตรุซ้อเลยหาเนี่ยตรุก้าวๆไม่หมูตกเปลี่ยนกระซ้าနိုင်เลยဆိုတော့တောင်းๆซาไปตันเนี่ยตรุတွေก็ซ้อလို့ไม่ရပါဘူးเนาะมาแล้วครบเสร็จแล้วตรุกระซ้าဘူးဆိုရင်ด่าฉုတ်တော်ๆก้าวมาเนาะฉုတ်ก้าวတော့อู้နောက်ပိုင်းตรุฉုတ်တွေရင်နေပြီเนาะအဲ့အားလေးတွေဒါဝဲဆက်တဲ့နေရာကြာရင်တတိထားဖို့ပါโอเคพี่ยูซาไปบ่าเนาะตรงนั้นแค่ตรงเว้ยพี่ยูเนี่ยซาไปก็တော့เล่นเล่นสันๆโทษได้ออกมาเนาะผุชี้ตะเกยก้าวมาเลยป้ายเนี่ยน่ะตะทอกว่ามาปยุกจ่าตัวเนาะลงมาไม่ทันอูฉันซาไปกูจ่ามล่ะจ่ามล่ะจ่ามล่ะจี้นี่นะเนาะฉันเนี่ยตะเกยบ่าตะเกยก้าวมาเลยอะแม่ก็တော့โหไอ้บ่าถ้าดีลงด้วยฉันละกุฏิอาไปบ่าเนาะตะเกยก้าวเนี่ยซาไปบ่าโอ้ตะเกยเนาะโอเคကျွန်တော်တို့ရှင်ပြန်มาလေးလဲဖိုင်နေมาလို့เนาะโอเคဘလို့ပြန်ရှာဝင်မလဲနောက်တဲ့တလုံးထက်ကြည့်မယ်เนาะသိရဟိုးရတယ်โอ้ล็อกแกมันก็ห้อไอ้บาถูกได้โอเคทีมเนาะไม่ทีมเลยเนาะตะเกะโค้ชบักกูเนาะตะดองรอบกูไล่พี่ปะทอดไล่ดีเลยเนาะแล้วก็บรรยากาศข้างนอกเนี่ยตะเกะก้าวในกระดาษมาป่ะเนาะลูโอជីบี้ต้งตะลุไม่อยากบ่าวเนาะลูอปอยันជីบี้တော့ต้งตะลุไม่อยากอูสุดาတော့ดีท้ายกระดาษมาผีดูก็တော့ปะနေเลยเนาะโอเคเตยไก่นาเด้โอ้โอ้ต้องยอมนะครับเนี่ยดีเว้ยเนี่ยเนาะดีเว้ยเนี่ยกระด้าทอดอ่ะตะแกเลด้าเลยเนาะกระด้าละตะแช่มาอมายุไม่ทับหูเนาะตูกระด้านี่ล่ะโอเคแม่งก็တော့ไอ้ห่มบาพี่ป้ามาได้เลยพี่นี่จะไปบ่าวเนาะตะเกยก้าวมาเลยเนาะตะเกยก้าวมาเลยเนาะโอเคแม่ก็တော့ไอ้ด้วยบาไอ้ห่มบาโอเคพี่เป็ดซ้ําไปบาพี่เป็ดโทรได้ตะเย่ทุ่งไปได้ลงนี่มาไปได้เย่โอเคไดออกขอได้เลยเนาะแม่ก็တော့ไอ้ห่มบาคุยดีเลยဘာလဲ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 ဘာလ
ုတာချုပ်ကတော့သွားပြီ။ဘယ်တော့ပြောရမှာလဲ။ချုပ်ဝေးပါကြီးနေမလားတဲဝေး။အမှပဲကိုတို့လည်းရှိ။ဒီကဲပြီးပဲစားပဲပါမင်္ဂတော့ဟုတ်ပြီပါစစ်ချာတက်ပါတယ်ဒေါ်လီမပီးတာလေသရေအဲ့ရနေမာရီကျတင်နေတယ်ဟုတ်ကဲ့ပါကေကင်မင်းအောင်ရနော်ပြတ်တော့မင်းပြောင်းလို့ဒါတော့တောင်းရင်သာခရုခင်ခံရပါတဲ့ချုပ်ထားတယ်ကောင်းပါလေညာတကယ်ကောင်းတဲ့ကစားသမားတွေပါနော်တကယ်ကောင်းပါတယ်ဖန်းချင်းကန်ချင်းเนาะချင်းစဲเนาะပြောရမရှိပါဘူးเนาะအဲကြောင့်ကျွန်တော်ကတော့နောက်ပိုင်းပွဲတွေကြရင်ကျွန်တော်တို့ရွှေစီမာတွေကိုထိုင်းနေနဲ့မတည့်သေးခြင်းပါဘူးเนาะပွဲတွေကတကယ်ကောင်းတဲ့ကစားသမားတွေနော်သူတို့မှအခြေခံပိုင်းအရင်ကြည့်လုံးတယ်။ကဲဖိဘက်စားပြပါဖိဘက်ထိုးတာလေ။တော့အစီကသုံးသက်နေတင်းပါပဲ။တရေကိုစားပြီးတလုံးပေါက်သွားခဲ့တဲ့အတွက်အမတ်ကတော့ white ဂိမ်းမတ်ဆိုတဲ့အမတ်ကိုဒါထိုင်းတို့ကတော့ရရှိသွားခဲ့ပြီနော်။အမတ်ကတော့ white 8ပါ။မင်္ဂလာပါဦးစားတဲ့။ဘိုးရီမင်္ဂလာပါနော်။ဦးစားပါနော်။အားလုံးပဲဦးစားပါ။ဘာပြန်လဲတော့မလို့ဘာပြန်လဲဘိုးရီဘိုးရီတိလည်းပတ်ပတ်ကဲပြပတ်စားပြပါ70တပတ်ကဲမဟုတ်ကြဘူးပူလာတယ်ကဲပြပတ်ကဲစားပြီးကောင်းမှုနဲ့တူအမတ်ကတော့14မှတ်8မှတ်ဆိုတဲ့ဂိမ်းမှတ်နဲ့ထိုင်းနေရတော့ကျွန်တော်တို့ရှင်